အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့တင်ဆက်ပေးမယ့်ဇာတ်လမ်းလေးကစာရေးသူဒေါက်တာအောင်ကျော်ရေးသားခဲ့တဲ့တစေတကယ်ရှိမရှိဖြစ်ရမှန်ဇာတ်လမ်းများတွေကဘုန်းကြီးတစေလို့အမည်ရတဲ့ပရာလောကဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဘုန်းကြီးတစေလို့အမည်ရတဲ့ဖြစ်ရမှန်ပရာလောကဇာတ်လမ်းလေးကိုနားဆင်ခံစားကြည့်ကြပါအောင်နော်1326ခုနှစ်နှောင်းတကူလပြည့်ကျော်6ရက်ကျသာပတိနေ့ဟာမြန်မာနှစ်ဆန်တရနေ့ဖြစ်ပါတယ်ခရစ်တက္ကရာအပြင်1364ခုနှစ်ဧပြီလ16ရက်နေ့ဖြစ်ပါတယ်ထိုနေ့နဲ့ဆောစောအာယုံတက်ပြီးစာဆက်နိုင်ဤအပြင်မနေ့9နိုင်ဤမတင်ဖြစ်ပါလိမ့်မယ်နေရာကတော့တောင်ကြီးမြို့ကုန်းတာချောင်းတောင်ဘက်ညောင်မင်းကြီးအနီးမှာပါကုန်းတာချောင်းအပေါ်ဘက်မှာနှစ်ကြိတ်ရှိစုဆွန်းလောင်းပွဲရှိပါတယ်ဆုံးလောင်းမိအပြန်မှာပဲဖြစ်ပါတယ်ကျွန်တော်တို့တောင်ကြီးမြို့မှာတကြံရက်အတွင်းရှေးရိုးရာမပြတ်ငကြိတ်ရှိစုဖျားကုစုစားတဲ့ဆုံးလောင်းပွဲများရှိပါတယ်ကျွန်တော်နေထိုင်ရာကန်တာရက်ကွယ်ဓမ္မယုံကြီးပေါ်မှာငကြိတ်ရှိစုဖျားဆုံးလောင်းပွဲရှိတဲ့ကဲ့သို့ကုန်းတာကျောင်းပေါ်၌လည်းငကြိတ်ရှိစုဖျားဆုံးလောင်းပွဲရှိပါတယ်ကုန်းတာကျောင်းဟာမြို့မရက်ကွယ်မှာပါဝင်ပြီးတော့ကန်တာရက်ကွယ်တောင်ဘက်တစ်ဆက်တည်း၌ရှိပါတယ်ပြီးတော့တောင်ဘက်ကုညီကုန်းရက်ကွက်ကဖရာကုစုဆွန်းလောင်းပွဲနဲ့တောင်ဘက်ဆက်သွားရင်တောင်ပိုင်းကျောင်းကြီးစုရက်ကွက်ရှိတောင်ကျောင်းကြီး၌လည်းဖရာကုစုဆွန်းလောင်းပွဲရှိပါတယ်။ကန်တာရက်ကွက်မြောက်ဘက်စိန်ပိုင်းရက်ကွက်မှာလည်းနှစ်ကြိတ်ရှိစုဖရာဆွန်းလောင်းပွဲရှိပါတယ်။ရက်ကွက်ရုံးပေါ်မှာယာယီပင့်ဆောင်ကျင်းပခြင်းပါပဲ။ဒုမမြောက်ရက်ကူဆက်သွားရင်ရွှေတောင်ရက်ရှိပေါ်တော်မူကျောင်း၌ဖရာကုစုနဲ့ဝင်းကပါဖရာဆွန်းလောင်းပွဲရှိပါတယ်။ဆွန်းလောင်းပွဲများဟာအများအားဖြင့်ခုနှစ်ရက်ပုံမှန်ကျင်းပတတ်ကြပါသည်73ရက်လေးလာ64တနင်္လာမနေ့တကြံအကြနေ့ကကျွန်တော်အိပ်ပျော်သွားလို့မိခင်နဲ့အတူဆွန်းလောင်းမလိုက်ဖြစ်ခဲ့ပါဘူးတကြံအတက်နေ့နဲ့အကြက်နေ့နနက်စောစောတော့ဝတ်မပြတ်ပဲဆွန်းလောင်းလိုက်ပါတယ်3ရက်ပြည့်စည်ရန်နေ့စံတရက်နေ့မနေ့ကျွန်တော်တယောက်တည်းဆွန်းအုပ်တစ်ဖက်ပွေဆွန်းကြိုက်တစ်ဖက်ကဆွဲပြီးမနေ့4နိုင်ခန့်ကိုအိမ်ကထွက်ခဲ့ပါတယ်ရှေးဦးကန်တာရဲ့ဓမ္မယုံမှာဆွန်းလောင်းပါတယ်စောသေးတော့လေလူကမကြက်သေးပါဘူးနောက်ကျရင်အကြာကြီးတန်းစီရပါတယ်ဒီနောက်တော့ကုန်းတာကျောင်းဘက်ကိုတဦးတည်းထွက်ခဲ့ပါတယ်လူကလည်းအတော်ပြတ်ပါတယ်လမ်းမီးတိုင်းမှုံဝန်းဝါးသာအလင်းရောင်ရှိပြီးတော့ကုန်းတာကျောင်းအတက်လှေကားဟာအထည်ပေါင်း200ကျော်ရှိပါတယ်ဒါကြောင့်ပြာကြီးပြာရာမောင်ကုန်းတာဟုစာချိုးတော့တွင်ပါတယ်ကုန်းတာမှာကုညီကုန်းနဲ့တောင်ကျောင်းကြီးအထိဆွန်းလောင်းသွားရန်အစီအစဉ်ရှိပါတယ်ကူညီကုန်းကိုဆက်သွားရန်ခရီးတူတဲ့တော်လန်ဖြက်လန်လေးရှိပါတယ်။မိခင်ကလူပြက်မှဆိုလို့လေကားကြီးကိုပြန်ဆင်းပြီးပေတရာလန်အတိုင်းသွားရန်မှာကြားလိုက်ပါတယ်။လေကားကြီးပြန်ဆင်းရမှာကိုပြင်းကြီးလှတဲ့ကျွန်တော်ဟာဖြက်လန်ကသွားမယ်လို့ပဲဆုံးဖြတ်လိုက်ပါတယ်။မိခင်စကားနားမထောင်ခဲ့လေတဲ့အတွက်တစီချောက်ချင်းခံရတာကိုအမှန်တိုင်းဝန်ခံရပါတော့မယ်။လူကြီးမိဘဆိုသူတို့ဟာအမျှော်မြင်ကြီးကြသူတွေမဟုတ်ပါလား။ကုန်းတာကျောင်းရဲ့တောင်ဘက်ဂိုင်90ခန့်အကွာကျောင်းဝင်းအဝင်ဝမှာကြီးမားလှစွာတဲ့ပညောင်ပင်ညောင်ဖြူးဟုလည်းခေါ်တဲ့အပင်ကြီးတစ်ပင်ရှိပါတယ်။တောင်ကြီးမြို့မတည်မီကပင်ရှိနေနေဟန်တူပါတယ်။ထိုညောင်မင်းအောက်ကိုရောက်ရင်ဖနက်စီခွင်ရပါပြီ။ညာဘက်လက်မှာဆွန်းအုပ်နဲ့ဆွန်းကြိုက်ကိုပိုက်ဆွဲပြီးဘေးဘက်လက်ကခြေညက်ဖနက်ကိုကင်ပြီးရှောက်လှမ်းလာတဲ့ကျွန်တော်ဟာညောင်မင်းအောက်ကိုရောက်တော့ဖနက်ကိုစုံချလိုက်ပါတယ်။ဒီအခါမှာကြက်သီးမှွေးညင်းတွေကတပြင်းပြင်းနဲ့တကူလုံးထသွားပါတယ်။ကျွန်တော်ဟာတော်ရုံတန်ရုံတော့မကြောက်တတ်ပါဘူး။ကျောင်းနဲ့အလန်းငယ်အလန်းကွာဝေးတဲ့ညောင်မင်းအောက်မှာမောင်မိုက်လို့နေပါတယ်ဆက်သွားရမလားပြန်ဆုတ်ရမလားဝေခွဲလို့လည်းမရကျောင်းဘက်ကိုလှမ်းကြည့်လိုက်တော့အလင်းရောင်မှုန်ပြပြတွေ့ရပါတယ်မကောင်းဆိုးဝါးနဲ့တွေ့တော့မယ်ဆိုရင်ကြက်သီးမွေးကြီးထတတ်တယ်လို့ကျွန်တော်ကမှတ်သားဘူးပါတယ်တွေ့လိုက်စမ်းကျင်တယ်ဆိုတဲ့စိတ်ကြောင့်တော်လန်အတိုင်းဆက်သွားမယ်လို့ကျွန်တော်ဆုံးဖြတ်လိုက်ပါတော့တယ်ခြေတလန်းနှလန်းသုံးလန်းဆက်လျှောက်လိုက်ပြီမဲ့ကြက်သီးထတာကပြေမသွားတဲ့အပြင်ကျွန်တော်ရဲ့ဦးခေါင်းကြီးဟာတဖြည်းဖြည်းပွပြီးကြီးကြီးလာတယ်လို့ခံစားရတာဟာကိုခေါင်းကူတော်ကိုမနိုင်တော့ပြီလို့အထင်ရှိလိုက်ပါတယ်တဖန်ခေါင်းကပြန်ပြီးတော့သေးသေးလာပြီးခေါင်းကြီးပြောက်သွားပြီလို့ထင်ရလောက်အောင်လဲဖြစ်ရပြန်ပါတယ်ခေါင်းတဖန်ကြီးတဲ့ဆိုခြင်းကိုကြားဘူးဖတ်ဖုံရုံရှိခဲ့ပေမဲ့တချိန်တစ်ခါမှတော့ဒီလိုမကြုံဘူးပါဘူးဤဒီဟာမကောင်းဆိုးဝါးနဲ့တွေ့တော့မယ်ဆိုရင်ခေါင်းတဖန်ကြီးတတ်တယ်လို့ဆိုခြင်းဖြစ်ပါလိမ့်မယ်ဆက်သွားမလားမသွားဘူးလားကျွန်တော်တယောက်တည်းဆိုပေမဲ့လဲဖွားအီကြီးတို့တောင်မှတသက်နဲ့တကူမကြုံတွေ့ဘူးတဲ့တစီချောက်ချင်းကိုကြုံကြိုက်ခွဲစွာတွေ့ကြုံရမယ့်ဂိမ်းရှိလာတော့လူငယ်တဘာဝစွန်စားခြင်းတဲ့စိတ်ကအဘယ်မှာနောက်ဆုတ်ပါတော့မလဲကဲတစီဆိုတာအမဲလားအဖြူလားတွေ့စမ်းပါစေတွေ့ပြရစေလို့
စိတ်တွင်းကကြိမ်ဝါပြီးတော့ကျွန်တော်လဲ16ဖြစ်ပါတော့တယ်ခိုက်တရားကန်ရှောက်ပြီးတော့မူလာတန်းเจ้าကိုဥတီသွားတဲ့လမ်းနဲ့ကူညီကုန်းရက်ကိုခွဲဆင်းသွားတဲ့လမ်းစုံလွမ်းခါကိုရောက်ပါပြီကျွန်တော်ဟာဂုံတော်များကိုရွတ်ဆိုလျက်ချက်သိမ့်လဲမလျှော့မပါကောင်းတပန်းကြီးကလည်းမရက်တက်ပဲလူကသတိကြီးစွာနဲ့ပတ်ဝန်းကျင်ဘေးဘီများကိုလှစ်ပတ်အကဲခတ်ရပါသေးတယ်တစီဆူတဲ့တရဝဇန်းကိုတွေ့မြင်မှုကျင်တဲ့စိတ်ကကြီးစိုးနေခဲ့တာကိုပတ်ဝန်းကျင်ဟာမှောင်မိုက်အတိဖြစ်ပါတယ်ဖြစ်ချင်တော့ဒီမနက်ဟာမိုးမှောင်ကြီးကလည်းအုံဆိုင်လိုနေပါတယ်လာစုပ်ရက်ကလည်းဖြစ်ပြန်မတော့ဖိုးရွှေလမင်းကြီးကမတာနိုင်ရှာပါဘူးတကြံအတက်နေဟာတကြံမိုးလေးအတော်ရွာချလိုက်တော့ရာသီဥတုကလည်းအေးစိတ်နေပါတယ်တိုက်ပုံအင်းကြီးတစ်ထည်တည်းနဲ့မလုံလောက်တာမို့ဆွေတာလက်ရှိနက်ပြာရောင်လေးကိုအတွင်းကခံဝတ်ခဲ့ရပါတယ်မိုးတိမ်ညို့လို့ကြောင့်ကြဲရောင်တော်မှမိတ်တုံမလင်းလန့်နိုင်သေးပါဘူးကျဲသိန်းတစ်ဖြက်မြန်ထပြီးတော့ခေါင်းနှပန်းကြည့်ပြီးရင်ကြည့်လျက်ဟောဟိုမှာတွေ့ပါပြီမိကိုတိမ်မှုကဲ့သို့လူပုံတံတန်းတဝါဝါနဲ့ဖြူဖြူရှိရှိကြီးတလွင့်လွင့်နဲ့လာနေပါလားမူလာတန်းကျောင်းရဲ့တောင်ဘက်အစွန်ကားလန်းချပြီးတဲ့နောက်ပညောင်မင်းကြီးတပင်ရှိပါတယ်ရက်တော်မူဖရာကြီးရဲ့မြောက်ဘက်တောင်ဆောင်ခြေရင်နိုင်ဖြစ်ပါတယ်ထိုအပင်ထိတ်ဖြားကနေလွင့်လာခြင်းမှာတိမ်ဖြူဖြစ်နိုင်ပါသလားဒါပေမဲ့လည်းမဖြစ်နိုင်ပါဘူးပတ်ဝန်းကျင်အားလုံးတိမ်ညိုတိမ်မဲသို့သာအုံဆိုင်နေတာလေဒီလိုဆိုရင်မိကိုဖြစ်နိုင်မလားတော်မီရှုထားခြင်းများရှိသလားဒီလိုရှုထားတာမရှိတဲ့အတွက်မိကိုဖြူလည်းမဖြစ်နိုင်ပါဘူးလေကလည်းမတိုင်လေပြေလေးတောင်မရှိပဂရိငြိမ်သက်နေပါတယ်ထိုးဖြူဖြူအရာဟာတစီပဲဖြစ်ရပါမယ်ဦးကောင်းမော်ရီကြည်ရတဲ့ကြောင့်အင်မတန်မှအယက်ရှည်လှပါတယ်ထီလမိုင်းတစီဆိုတာများလားလေမတိုက်ခတ်ပါပဲနဲ့သူ့အလိုလိုတရွေ့ရွေ့ရွေ့ရှာလာခြင်းဖြစ်ပါတယ်ဒီလိုရွေ့ရှာလာတာဟာတစ်ပင်ထိပ်ဖြားကလျှောက်လှမ်းလာခြင်းနဲ့တူနေပါတယ်။ခေါင်းတပန်းကြည့်ပြီးတော့ပရိတ်တော်များကိုရွတ်ဆိုပြီးကျွန်တော်ခြေရခံလိုက်ကြည့်လိုက်တော့ကုန်းတာကြောင်းဝင်းဝါရှိညောင်မင်းကြီးထိတ်နာအယောက်မှာလုံးဝပျောက်ကွယ်သွားပါတယ်။ထိုညောင်မင်းကနေဒီညောင်မင်းကိုကူးလာခြင်းလို့သဘောပေါက်လာရပါတယ်။တကယ်လားအိမ်မက်လားလို့ထင်ရောက်ထင်မှဖြစ်ရတဲ့အတွေ့အကြုံမှလည်းမိမိရဲ့ပေါင်ကိုမိမိစိတ်မိသည့်အထီးပါပဲ။စိတ်တော့လေပေါင်ကနာတာပေါ့။ဒါဆိုအိမ်မက်မဟုတ်ပါဘူး။တစီဆူရာကိုငါတကယ်မြင်တွေ့ဘူးသွားပြီအဖွားကိုပြောရအောင်မယ်ဆိုတဲ့အသည့်နဲ့ပီတိဖြစ်တာကတပိုင်းကြောက်လန့်နေတာကတပိုင်းခံစားချက်တွေရောထွေးနေခဲ့ပါတယ်မိမိကိုယ်ကိုမကြောက်ဘဲတတ်သိရှိတယ်လို့အားတင်းခဲ့ပေမဲ့လည်းခေါင်းနှပန်းကြည့်ချင်းကြက်သိမ်းမွေးညှထခြင်းတွေဟာအဆက်မပြတ်ဖြစ်နေခဲ့ခြင်းကြောင့်ဒါဟာကြောက်စိတ်ကြောင့်လို့ယခုခါနားလေသဘောပေါက်သွားပါပြီကူညီကုန်းရက်ကက်လေးစီကိုလမ်းခွဲလေးအတိုင်းကြွေဆင်းလာခဲ့တော့မှောင်မိုက်လွန်းလို့လမ်းကိုယ်တော်တဲကွဲစွာမမြင်ရပါဘူးတဲချမ်းများခင်းထားပါတယ်ကတဲ့ပင်ကြီးတပင်ကိုကြော်လွန်ခဲ့ပြီးတဲ့အခါတော့ကျွန်တော်နောက်ကခြေတံတစ်ခုဟာထက်ချက်မကွာလိုက်ပါလာပါတယ်ခြေတံကဘုံကြီးခြေတံပါဘာကြောင့်သိနိုင်လဲဆိုတော့တဲချမ်းခင်းထားတဲ့လမ်းပေါ်မှာတရှက်ရှက်နဲ့မြည်နေတဲ့ခြေတံဟာဘုံကြီးတရေဖနက်တံဖြစ်နေတဲ့အတွက်ကြောင့်ပါပဲကျွန်တော်လှည့်ကြည့်တော့လည်းဘာမှမတွေ့ရကြောထဲမှာတော့စိတ်ငနဲ့အေးသွားပါပြီကျက်သိမ်းထခြင်းနဲ့ခေါင်းတပန်းကြီးခြင်းတွေကပူ၍ပူ၍သာပြင်းထန်လာပါတယ်အစပိုင်းတော့ကဒီခြေတံဟာကျွန်တော်ခြေတံလားဆိုပြီးခြေကိုဖော့ပြီးနင်းကြည့်ပါသေးတယ်။ကျွန်တော်စီးရတဲ့ဖက်နှက်ဟာထိုးစင်ကရန်ကုန်မြို့ကျုံကြီးလန်းကဓားမောက်တစိမ့်ဖက်နှက်ဖြစ်ပါတယ်။ဖက်နှက်အောက်ခံဟာအဲ့ဒီချိန်ကစပေါ်တဲ့ဖော့လိုမျိုးရောဘာဖြစ်တာမို့သေးချမ်းမြင်ပေါ်မှာအတန်မမြည်ပါဘူး။ကျွန်တော်လည်းစူးစမ်းလိုတဲ့စိတ်နဲ့ခြေကိုဖော့နေပါတယ်။တလှမ်းချင်းအသာအရာခြေကြွပြီးတော့အသာဖော့နေခြင်းပါ။ဒီအခါနောက်ကလိုက်လာနေတဲ့ဘုံကြီးဖက်နှက်တံဟာကျွန်တော်ခြေချတံနဲ့တိုင်မင်ချိန်သားမကြိုက်တော့ပဲအလွဲကြီးလွဲနေပါတော့တယ်။တစီဟာခြေတံပေးပြီးတော့တကောက်ကောက်လိုက်လာနေတာထင်ရှားနေပါပြီ။ဘာလို့ရမလဲပြေးရမှာလား။ဆုံးအုပ်တစ်ဖက်ဆုံးကြိုက်တစ်ဖက်နဲ့ပြေးရင်လှရင်ခလုတ်တိုက်ပြီးမှောက်ပြက်လေးတော့ခက်ရကြည့်ရဲ့။ဆုံးဆက်မလောင်းနိုင်ရင်ခက်ပါလိမ့်မယ်။ပြီးတော့တစီလိုက်လို့ပြေးရကမှောက်လဲရင်တစီကဂုတ်ဘူးခွာစီတက်တယ်လို့ကြားပူပါတယ်။အဲ့လိုမျိုးဆိုရင်တေတက်တယ်လို့ကျွန်တော်ကြားပူထားပါတယ်။ဒါကြောင့်ခြေလမ်းကိုတတ်နိုင်သမျှတုတ်တုတ်မြဲမြဲလှမ်းပြီးတော့ဂုံတော်ကြီးပရိတ်တွေကိုအဆက်မပြတ်ရွတ်ဆိုလာခဲ့ပါတယ်။အမိမောက်ပင်တိတ်ပြီးမတည့်ကျင်လာတော့ဒီလိုနဲ့ပဲတော်ပါသေးတယ်။လန်တိတ်အိမ်ကမိသည်တပွင့်အလင်းရောင်ကြောင့်ခြေတံများပျောက်သွားခဲ့ပါပြီ။ကူညီကုန်းဖရာကုစုဆွန်လောင်းဝဲဟာတမျိုးပျော်စရာကောင်းပါတယ်။အစင်အတိုင်းလည်းမလောင်းရပြီ။လက်ရရပတ်ပြီးကခကစသဖြင့်ဘီးများအတိုင်းအလှကြရာကိုကိုးပတ်မြပတ်၍လောင်းလှရပါတယ်။ရက်ကွက်ကာလသားများရဲ့ရေကင်းတံပြောတံအပျော်တိုင်းတီဝိုင်းနဲ့စီကားလှပါတယ်။ကျွန်တော်ဟာဖះကုစုဆွန်းလောင်းပြီးမှပြန်အထွက်မှာအလေတန်းပြဆီယာမဒေါ်တန်းတင်နဲ့အုပ်စုတို့ရောက်လာပါတယ်။တောင်ကျောင်းကြီးကိုကူးရန်ဆီယာမတို့အုပ်စုဟာခဏရက်ဆောက်လိုက်ပါတယ်။
ဆီယာမားလို့ပြန်ထွက်လာတဲ့အခါတော့ကျွန်တော်ရဲ့အတွေ့အကြုံကိုတစီ6ဒေါ်လာတော့မတည်ဘူးဆီယာမားရေလို့စကားအဆချီပြီးစီကပတ်ကုံပြောပြလိုက်ပါတယ်။ဆီယာမားလည်းမျက်လုံးကြီးအဝိုင်းသားနဲ့လက်ကရင်ဘက်ကိုဖိပြီးမိုက်လှကြည့်လာမောင်းအောင်ကျော်အဲ့ဒီလမ်းကိုအဖို့မပါတယောက်ထဲသွားရသလားမြေကျမ်းတယ်ဆိုတာနင်မကြားဘူးရောသလားစသဖြင့်ကျွန်တော်ကိုအပြစ်တင်ဝေဖန်ပါတော့တယ်။မြေကျမ်းတယ်ဆိုတာကျွန်တော်နားလည်းမလဲကြားလည်းမကြားဘူးခဲ့ပါဘူး။ဂျပန်ဝင်စားကမြို့ကိုဘုံကျဲတဲ့အခါအင်္ဂလိပ်တပ်များရှိရာမြို့အရှိမြောက်ရက်အစားမြေပုံကိုပြောင်းပြန်ကြည့်မိတဲ့အတွက်မြို့အနောက်တောင်ရက်နဲ့ကုညီကုန်းရက်ကွက်တစ်ဝိုက်ကိုမိကုံရန်ကုန်ဘုံကျဲမိလိုက်တဲ့အတွက်တည်လိုက်ကြတာဟာအလောင်းပင်ကောက်၍မနိုင်ခဲ့လို့ဆိုပါတယ်တုတ်တန်တို့တော့မပို့နိုင်ပဲထူထူအရက်တို့မှာတူးမြုပ်ခဲ့ရတယ်လို့ဆိုပါတယ်ကျွန်တော်တို့မမွေးမိကာလအဖြစ်ပြက်တည်မှုအများပြောသေးတာဟုတ်ချင်လဲဟုတ်မယ်မြေကျမ်းနဲ့အချောက်လန့်ကျမ်းနဲ့လို့ဆိုကြပါတယ်ကျွန်တော်ကကြိုတင်သိရှိမှထားတဲ့အတွက်တကူရဲဖြတ်စင်လာမိပါတယ်ကြိုတင်သိထားခဲ့ရင်တော့ကျွန်တော်ဘလောက်တတ်တည်ရှိနိုင်ပါမလဲဘလို့ဆိုစီကျွန်တော်ကိုမိုက်လှကြည့်ဟိုအလုံးကအပြစ်ဆိုကြပါတော့တယ်ဒီနောက်မှာဆီယာမားကကျွန်တော်ကိုပြောပါတယ်အမျှတန်းလူချင်းလို့ဖြစ်မှာမောင်းအောင်ကျော်အမျှကုသူဝေမပေးလိုက်ဘူးလားဒီလိုတစ်ချိန်တစ်ခါမှလည်းမကြုံစဘူးအမျှတန်းဝေရတယ်လို့လည်းကျွန်တော်မသိရှိခဲ့ပါဘူးဒါကြောင့်ခေါင်းနှပန်းကြည့်ရင်ကြက်သိမ်းမှွှင်းချင်းထရင်ဂုံတော်ရွတ်ရင်စူးစမ်းလိလာမှုတစ်ဖက်ကြောက်စိတ်တစ်ဖက်နဲ့ထိုတော်လန့်ခီးကိုလွန်မြောက်ခဲ့ရပါတယ်အမျှလုံးဝမဝေခဲ့မိပါဘူး။တကြံခါရဲ့အတွင်မှာတက်တက်လွန်စားကိုးပါးတီလာလဲစောင့်ထိန်ရဲ့တရားလဲထိုင်ခဲ့ပါတယ်။မနက်တိုင်းစောစောထဆွန်းချက်ဆွန်းတော်ရီတော်စီမီတော်ပန်းတော်ကတ်လှူပါတယ်။ဆွန်းလောင်းပါတယ်။ယခုလဲဆွန်းလောင်းရာကအပြန်မို့မမျှော်လင့်ပဲကြုံကြိုက်တုံးကုသူအမျှလိုက်လံတောင်းခံခြင်းဖြစ်နိုင်ပါတယ်။ကျွန်တော်ကနားလဲသိရှိခြင်းကင်းခဲ့တော့လူကျင်တဲ့လူဟာအမျှကုသူမရလိုက်ပါဘူး။ဒီလိုကောင်းမှုကုသူအဆူဆူတို့ကိုအမျှတန်းဝေရတယ်လို့သိရခဲ့ဘူးတယ်ဆိုရင်ကျွန်တော်အမျှပေးဝေခဲ့မှာအမှန်ပဲဖြစ်ပါတယ်။နောင်ကိုတော့သတိထားရပါလိမ့်မယ်။နေစမ်းတရနေ့ကြတော့လေရေမပတ်ကြတော့ပါဘူး။ဒါကြောင့်ဘွားအေကြီးတို့မိဘလက်ထက်ကကိုးကွယ်ခဲ့တဲ့မင်္ဂလာယာမចောင်းတိုက်ကြီးကိုကတော့ဖို့သွားကြပါတယ်။နှစ်စဉ်တကူးတစ်ကြိမ်သတင်းကျွတ်တစ်ကြိမ်ဆန်နှစ်တင်းဝင်အိတ်တိတ်စီဆယ်ဘိတ်တာဝင်ပုံတစ်ပုံနဲ့အချားလှူပွဲပစ္စည်းများကိုကတော့နေကြဖြစ်ပါတယ်။မနက်ကဆွန်းလောင်းသွားရင်တစီ6ခန်းရကြောင်းကိုဘွားအေကြီးကစပြီးတအိမ်သားလုံးသိရှိကြပြီးဖြစ်ပါတယ်။ဆရာတော်ကြီးကိုကြော့ပြီးတဲ့အခါဘွားအေကြီးကသူ့မြေကြီးကျွန်တော်အတွက်စိုးရိမ်နေတဲ့အတွက်ကြောင့်မို့ဘုန်းတော်ကြီးအားအကျိုးကြောင်းလျှောက်ထားပါတယ်ဒီအခါမှာဘုန်းကြီးကမောင်အောင်ကျော်ကလိပ်ပြာလှလူပါထိုကဲ့သို့မိန့်တော်မူပါတယ်ပြီးတော့တစီမှာတခြားသူမဟုတ်ဘုန်းကြီးရဲ့တငယ်ချင်းဖြစ်လိမ့်မည်ထင်ကြောင်းလည်းမိန့်မြန်ပါတယ်လိပ်ပြာလှတယ်ဆိုတာဘာဟုဆုလူပါသလဲဖေဟာကျွန်တော်ဒီလိုလျှောက်ထားတဲ့အခါစိတ်လှတာကိုလိပ်ပြာလှတယ်လို့ပြောတာကွယ်မောင်အောင်ကျော်ကယန္တနာမြတ်သုံးပါးကိုတကယ့်တရားတရားအစစ်မှန်နဲ့ယူတည်ကိုင်းဆိုင်နေတီလာမြဲလေးရှိတယ်ဥပုပ်အမြဲဆောင်နေဒါနပြုလေးရှိတယ်တရားထိုင်နေဒီတော့စိတ်ကစင်ကြယ်တန့်ရှင်ပြီးလှနေတာပေါ့ကုသိုလ်ကောင်းမှုတွေပြုထားတာရှိတော့ကုသိုလ်အမျှလိုခြင်းနဲ့နာနာဘဝဝိညာဘဝတွေကချင်းခန့်ကြတာပေါ့ထို့ကဲ့သို့ရှင်းပြပါတယ်ထို့နောက်တော့မင်္ဂလာယာမဆရာတော်ကြီးရဲ့တငယ်ချင်းကုန်းတာဘုန်းတော်ကြီးရဲ့ဖြစ်ကြောင်းကုန်စင်ကိုဒီလိုမျိုးအမိန့်ရှိတော်မူပါတယ်ဂျပန်အဝင်တောင်ကြီးမြို့ကိုဘုံကျဲရမှာမြေပုံအကြည့်မှားပြီးကျဲခဲ့တာကိုစီတနေရမှာဖော်ပြခဲ့ပြီးဖြစ်ပါတယ်။ထိုစဉ်ကကုန်းတာကျောင်းကြီးရဲ့တက်တဲ့ဘော်ကိုဘုံတလုံးကြာရောက်ခဲ့ပါတယ်။အချိန်ကနေကင်းပိုင်းအချိန်ပါပဲ။ကုန်းတာကမြောက်ဘက်တောင်ကုန်းရက်တော်မူကတောင်ဘက်တောင်ကုန်းတောင်နှင်းမြောင်တန်းလျက်ရှိပါတယ်။အနောက်တက်တဲ့အရက်မှာဖျားကြီးတောင်ကုန်းရှိပါတယ်။ဖျားကြီးတောင်ကုန်းရဲ့အရှိတောင်ကြီးမှာမင်္ဂလာယာမကျောင်းတိုက်တီယာဖြစ်ပါတယ်။ပမာအဖြစ်တော့သုံးပွင့်ဆိုင်ဖိုကလောက်အနေထားဖြစ်ပါတယ်။နေဆုံးစားပြီးတော့ကုန်းတာဖုန်ကြီးဟာနေလေနေကင်းခဏတစ်ဖြုတ်ကျင်းဆက်တက်ပါတယ်။မင်္ဂလာယာမဖုန်ကြီးကနေကင်းကျင်းဆက်လေးမရှိပါဘူး။ပရင်းပေါက်အနီးရှိကလထိုင်ပေါ်မှာထိုင်ရင်းနဲ့ပရိစိတ်မေတ္တာဘာဝနာပွားနေတော့မင်္ဂလာယာမဖုန်ကြီးဟာလေရင်များခောက်တုတ်ခောက်ပြန်ဝဲနေပေမဲ့ဘုံဆောင်ခြင်းမရှိထိုင်မြဲတိုင်းထိုင်နေတော့မူခဲ့ပါတယ်။ကုန်းတာเจ้าမော်ကိုဘုံတလုံးကြတာနဲ့တမုံမုံတတိုင်းတိုင်းမြည်ဟီးပြီးမိတော့ကြီးထသွားပါတော့တယ်။သွားပြီးငါတငယ်ချင်းကိစ္စချောပြီ။ဒီလိုထင်မှတ်လိုက်စင်ပါပဲကုန်းတာဖုန်ကြီးဟာပြေးဆင်းလာပြီးတော့ရက်တော်မူကုန်းဘက်ကိုပြေးတက်သွားတာမြင်လိုက်ရပါတယ်။တော်ပါသေးရဲ့ငါတငယ်ချင်းတော့ဘုံတံကလွတ်မြောက်သွားလိမ့်ရဲ့။ဒီလိုစိတ်အေးမယ်လို့ကြံကားရှိသေး။တင်ငန်းတလှလှနဲ့ပြေးတက်လာတဲ့တငယ်ချင်းဖုန်ကြီးဟာမြင်ကွင်းကရုတ်တရက်ပဲရှင်းရှင်းလင်းလင်းကြီးပျောက်ကွယ်သွားပါတယ်။ဘလို့ဖြစ်တာတော့အဖြစ်အဆန်းမို့တော်တော်ကိုအံ့ဩနေမိခဲ့ပါတယ်။အမှန်တော့ကုန်းတာဖုန်ကြီးဟာဘုံတံကြောင့်ပြန်လွန်ခဲ့ပြီဖြစ်ပါတယ်။စမ်းကြတာဟာဝိညာဉ်ချုပ်စဉ်ကုန်းတာဖုန်းတော်ကြီးရဲ့စိတ်အစဉ်ဟာရက်တော်မူဖရာကုန်းဘက်ကိုရှောင်တင်းရန်အာယုံညွတ်ခဲ့ဟန်တူပါတယ်။ဤအရေးအယံကိုမင်္ဂလာယာမဖုန်းတော်ကြီးက
နေဝါထင်ထင်မြင်တိတ်လိုက်ရခြင်းပါပဲ။ကုန်းသာဖုန်ကြီးအဖဲမှာကျွတ်လွတ်မိနီ။ဖုန်ကြီးတစ်စီဆိုတာကျွတ်လွတ်ခဲလာပါပြီ။ဒါကြောင့်လဲဂုံတော်တွေပိရိတ်တော်တွေရွတ်ပင်မဲ့ကျွန်တော်နောက်ကနေလိုင်မြဲလိုက်နေခြင်းဖြစ်ပါလိမ့်မယ်။ပြီးတော့ခြေတန်ကလည်းတကယ်ဖုန်ကြီးဖက်နှက်ခြေတန်ဖြစ်ပါတယ်။မင်္ဂလာယာမဖုန်ကြီးထံကနေဆက်လက်ပြီးတော့သိရှိရတာကအာယုံမတက်မီဖုန်တော်ကြီးကမေတ္တာပို့အမျှဝေတာကိုကုန်းသာဖုန်ကြီးတစ်စီအမြဲလာပြီးသာဓုခေါ်ခြင်းဖြစ်ကြောင်းပြီးမှရက်တော်မူကုန်းဘက်လှည့်၍ပြန်လိရှိကြောင်းယနေ့မနေ့မောင်အောင်ကျော်နဲ့လမ်းခုလက်မှာတိုက်တိုက်ဆိုင်ဆိုင်သွားတိကြတာဖြစ်လိမ့်မည်ထင်ကြောင်းဖနက်တန်လိုက်ပေးနေတာဟာကုသိုလ်အမျှဝေလိမ့်လို့နဲ့နောက်ကတကောက်ကောက်လိုက်လာခဲ့ခြင်းဖြစ်မယ်လို့ယူဆရကြောင်းစသဖြင့်မိန့်ကြပါတယ်ကျွန်တော်ကလည်းပရိတ်ရည်တောက်ရန်ချီးမြှင့်လိုက်ပါတယ်ကျွန်တော်ကံကောင်းသွားတာကဖွားရည်ကြီးမျောလင့်ထားတဲ့ကဲသူဖျားနာတာတွေလိပ်ပြလွင့်တာတွေထိတ်လန့်တာတွေတစုံတရာမဖြစ်လိုက်ခြင်းပါပဲဒီဖြစ်ပျက်လေးဟာနှစ်ပေါင်း30နီးပါးကြာမြင့်ခဲ့ပြီဖြစ်ပေမဲ့လည်းကျွန်တော်အသိစိတ်မှာတော့မနေ့တနေ့ကဖြစ်ပျက်ထားသလိုထင်ရှားစွာမှတ်မိနေစေဖြစ်ပါတယ်။ဖွားရည်ကြီးကွယ်လွန်ခဲ့တာဟာနှစ်ပေါင်းအစိတ်ရှိခဲ့ပါပြီ။မင်္ဂလာယာမဖုန်းတော်ကြီးပြန်လွန်တော်မူခဲ့တာလည်းနှစ်ပေါင်း20ကျော်ခဲ့ပါပြီ။ထိုညောင်မင်းကြီးနှပင်ကတော့ယနေ့ထိအောင်တည်ရှိနေစေပါပဲ။မြို့ပြကလွန်စွာစီကားတူတက်ကြီးကျယ်ခဲ့ပြီးတော့လူနေအင်ကြီးဆစ်စိတ်ကြောင့်တစ်ပင်ကြီးငယ်တို့ရှင်းလင်းသလောက်ဖြစ်ခဲ့တဲ့အတွက်တော်လန်လေးဟာလဲကားလမ်းမကြီးဖြစ်ခဲ့ပါပြီ။ကုန်းသာကျောင်းအနီးရှိညောင်မင်းကြီးမှာဘုန်းကြီးတစီဥပကကြီးရှီစဲလေလားမရှိတော့ဘူးလားကျွတ်လွတ်သွားခဲ့ပြီလားဆိုတာတော့ကျွန်တော်လဲတက်အပ်သေးချာမသိနိုင်ခဲ့တော့ပါဘူး။ထူဆန်းထွေလာဖြစ်ရတဲ့ကိုပြောကြကြည်ဆိုရင်ကျွန်တော်ရဲ့ဘဝတက်တက်တာမှာရှီဦးကြုံတွေ့ခဲ့ရတဲ့ဤကုန်းသာကျောင်းညောင်မင်းအောက်ကတစီ၆ခံရခြင်းကိုပြောပြမိတတ်ပါတယ်။ဒီလိုအခါမှာမိတ်ဆွေတငယ်ချင်းတွေကယုံတန်းပုံမြင်ကိုညံစင်၍ပြောတာလီလားလို့တန်လျာရှိတတ်ကြပါတယ်။နောက်သောအခါမှာတော့ဒီလိုအလားတူဖြစ်ရဆန်းနေမကြခဏတွေ့ဆုံကြုံကြရပံများလာတဲ့အတွက်ကျွန်တော်အဖို့ဟာသမင်းစားရေတောက်လို့ယူသွားခဲ့ပါတယ်။ဒါပေမဲ့လည်းမယုံလူသူတွေကိုတော့ကျွန်တော်ပြောမပြဖြစ်တော့ပါဘူး။ရှင်ထဲမှာခောက်သိမ်းထားခဲ့တဲ့အတွေ့ကြုံဆန်းနေအများကြီးကြံရှိပါသေးတယ်။နောက်ကတော့အလင်းသိအခွင့်တာပါကဖော်ပြခွင့်ရှိကောင်းရှိလာမယ်လို့မျှော်လင့်မိပါတယ်။စာရေးသူဒေါက်တာအောင်ကျော်ရဲ့တစီတကယ်ရှိမရှိစာအုပ်တွေကဘုံကြီးတစီလို့အမိရတဲ့ဖြစ်ရမှန်ပရာလောကဇလန်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအာပိနာဆင်ခဲ့ကြသူအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ